Hello, ma'am. Mingla ba khanya. Chuno ro Child Health Myanmar Midwife Group ka admin tu phit de Dr. Jo San lin phit par de. Chuno ro Midwife Group paw ma CTG lecture re o chuno a ni pyo po cha ni da phit par de. Di ni po cha mae lecture a ro Fetal Physiology and Uterine Placenta Unit phit par de. Fetal physiology အကြောင်းကိုကျွန်တော်ဒီပုံလေးနဲ့တကွာရှင်းပြမှာဖြစ်ပါတယ်။ကလေးကဒီတိအိမ်ထဲမှာနေပါတယ်။ဒီရေမွားအိတ်ထဲမှာနေပါတယ်။ရေမွားအိတ်အတွင်းထဲမှာသူကရေမွားရှိမယ်။ပြီးရင်ကလေးကနေပြီးတော့ဒီချက်ကျိုးကနေတဆင့်အချင်းနဲ့ဆက်ထားမှာဖြစ်ပါတယ်။ဒီအချင်းကတော့အမေစီကနေပြီးတော့အစာနဲ့ရေတွေရမယ်အောက်ဆီဂျင်ရမယ်။ပြီးတော့ကလေးစီကအညစ်အကြေးတွေကာဗွန်ဒိုင်အောက်ဆိုက်တွေစီအမေစီကိုပြန်ပြီးတော့ထည့်ပေးမှဖြစ်ပါတယ်ဒီအချင်းရဲ့လှုပ်ဆောင်ချက်ကဒီကလေးအသက်ရှင်ဖို့အတွက်ကိုအရန်ကိုအရေးကြီးပါတယ်အဲပြောရမယ်ဆိုရင်သူ့ရဲ့အသက်ပါပဲအချင်းဆိုတာကလေးရဲ့အသက်ပါပဲဟောအချင်းကောင်းကောင်းအလုပ်လုပ်ဖို့လိုပါတယ်ကလေးအသက်ရှင်ဖို့အတွက်ကိုအဲဒီရေမွှားအိတ်ကဒီရေမွှားအိတ်ကလေးလုံးပါတယ်ဆိုလိုချင်တာဒီရေမွှားရေထဲမှာလေလုံးဝမရှိပါဘူးခလေးကလုံးဝလေမရှိပါဘူးအထဲမှာအသက်ရှူလေးခြင်းကတော့လုတ်တယ်ဒါပေမဲ့အဆုတ်ထဲမှာရေပဲရှိပါတယ်ဒီနံရိုးတွေလှုပ်ပေမဲ့ဒီအဆုတ်ထဲကိုရေလုံးဝမဝင်ပါဘူးရေမွှားအိတ်ပေါက်သွားသည့်တိုင်အောင်ဒီအထဲထဲကိုလေမဝင်နိုင်သေးပါဘူးခလေးကမမွေးမချင်းအထဲမှာလေလုံးဝမရှိပါဘူးအောက်ဆီဂျင်ကိုအမေစီကနေပြီးတော့အချင်းကနေတဆင်ပဲရပါတယ်ဒါကိုဟိုနားလည်ဖို့လိုပါတယ်အဲနောက်တစ်ခုကဒီအထဲထဲမှာသူကနေညရလို့မရှိပါဘူးအထဲမှာအမြင်မှောင်နေပါတယ်ဟောခလေးကအဲမိနစ်20ကနေပြီးတော့40အထိအိပ်မယ်နောက်ပြီးတော့မိနစ်20ကနေ40အထိပြန်နိုးလာမယ်အဲနောက်တစ်ခါအလိုပဲမိနစ်20ကနေ40အထိပြန်အိပ်မယ်အဲ့လိုမျိုးတလှည့်စီသူကသွားနေတာပါခလေးကနိုးနေတဲ့အချိန်မှဆိုလှုပ်မယ်အိပ်နေတဲ့အချိန်မှဆိုလှုပ်နေနေနေမယ်အဲအစာရေစာတွေအောက်ဆီဂျင်တွေကောင်းကောင်းရမယ်ဆိုရင်ခလေးကပိုလှုပ်မယ်အဲစီးလည်းပိုသွားမယ်အဲဒီဟိုက်ဒရေးရှင်းဖြစ်နေတယ်ရေမရဘူးဆိုရင်ခလေးကစီးမသွားဘူးအဲ့တော့စီးရနေဖြစ်လာတဲ့ဒီရေမွားရေလည်းနဲဝါမယ်အဲ့တော့ရေမွားရေနဲရင်ခလေးနေမကောင်းဆိုတာအကျဉ်းမြင်ပြောလို့ရတယ်ဆိုတော့ကျွန်တော်ပြောခဲ့သလိုပဲဒီအချင်းကခလေးရဲ့အသက်ပဲဒီအချင်းရဲ့လှုပ်ဆောင်ချက်အပေါ်မှာခလေးရဲ့ကျန်းမာရေအများကြီးမူတည်နေတယ်ဒီကလေးရဲ့ကျန်းမာရေးဒီအချင်းရဲ့လှုပ်ဆောင်မှုအပေါ်မှာအများကြီးမူတည်နေတဲ့သဘောရှိတယ်ဒီအချင်းကဘာလုပ်ပေးလဲဆိုရင်ကလေးစီကိုအမေကနေအောက်ဆီဂျင်နဲ့အစာအာဟာရတွေကိုပို့ပေးမယ်နောက်ပြီးတော့ကလေးစီကနေပြီးတော့ကာဗွန်ဒိုင်အောက်ဆိုက်နဲ့အညစ်အကြေးတွေကိုပြန်ပြီးတော့အမေထဲကိုပြန်ထည့်ပေးမယ်အဲ့တော့ဒီအချင်းရဲ့လှုပ်ဆောင်ချက်တွေကအဆုတ်လည်းဟုတ်တယ်လီဗာလည်းဟုတ်တယ်နော်အသည်လည်းဟုတ်တယ်ကြောက်ကလည်းဟုတ်တယ်ဒီကလေးရဲ့ organ တွေအားလုံးလုံးသမျှကိုဒီအချင်းကနေတဆင့်အမေစီကိုပို့မယ်အမေစီကနေယူမယ်ပြီးတော့အဲဒီ organ တွေအလုံးလုံးတို့လိုပဲသူကလုံးပေးတဲ့သဘောရှိတယ်ဟောအရန်အရေးကြီးတယ်ဟောဒီအချင်းရဲ့လုပ်ငန်းတာဝန်တွေကဘယ်ပေါ်မှာမူတည်လဲဆိုတော့ဒီအမေရဲ့သူရဒီတအိမ်ကိုသွားမယ်ပြီးတော့အချင်းကိုသွားမယ်ဒါကတစ်ချက်ပြီးတော့အချင်းရဲ့အလုပ်အချင်းကအကောင်းကောင်းအလုပ်မလုပ်ပေါ်လဲမူတည်တယ်ပြီးတော့အချင်းစီကိုခလေးရဲ့သွေးရရောက်မရောက်ပေါ်လဲမူတည်တယ်အဲ့ဒီသုံးချက်ပေါ်မှာမူတည်တယ်ဒါမှဒီအချင်းနော် uterine placenta unit ဆိုတဲ့အဲဒီအဖွဲ့အစည်းတစ်ခုကအကောင်းကောင်းအလုပ်လုပ်နိုင်မယ်အချင်းကိုအမေစီကနေသွေးရှောက်ရမယ်အချင်းကအကောင်းကောင်းအလုပ်လုပ်ရမယ်ဆိုလိုတာကတော့ဒီအချင်းကိုဖြတ်ပြီးတော့ဒီအစာရေစာတွေနော်ပြီးတော့ဒီအောက်ဆီဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကောင်းကောင်းဖြတ်နိုင်မှရမယ်။နောက်ဆုံးတစ်ချက်ကတော့ဒီအချင်းစီကိုလည်းခလေးကနေပြီးတော့သွေးစီးပေးနေမှာပဲရမယ်။အမေကအချင်းကိုသွေးစီးရမယ်။ခလေးကနေအချင်းကိုသွေးစီးရမယ်။အချင်းကိုဖြတ်ပြီးတော့အစာရေစာတွေဟိုဘက်ဒီဘက်
no di waste တွေ asa ye sa တွေ oxygen တွေ carbon dioxide တွေ hobet တွေ bet phat နေရမယ်ဘလို့ကောင်းကောင်းလုံးလုံးမှာဒီ neutroplasenta unit ဆိုတဲ့အဲဒီ organ ကြီးတစ်ခုကကောင်းကောင်းလုံးလုံးမယ်ခလေးကျန်ပါမယ်ဒါကတော့ဒီ neutroplasenta unit ကိုစွဲပြထားတဲ့ပုံပါအဲခလေးရှိမယ်ခလေးကနေချက်ကျိုးလာမယ်ဘယ်လိုလာမလဲဆိုတော့ဒီအချင်းကိုလာမယ်ဒီအချင်းကတအိမ်နိုင်ငံမှာကတ်နေမယ်ဒါရက်တအိမ်နိုင်ငံအဲတအိမ်ကိုအဲတအိမ်သွေးကြောကနေသစင်သွေးတွေကဒီအချင်းနဲ့ကတ်ရက်အခန်းထဲကိုလာမယ်ဒါကတော့ artery ပေါ့နော် uterine artery အမေစီက oxygen နဲ့ပြည့်နေတဲ့သွေးတွေဒီထဲဝင်လာမယ်ပြီးရင်ဒီအခန်းထဲကိုသူဒီသွေးတွေဝင်လာမယ်ပြီးတော့မှဒီထဲကရှိတဲ့ oxygen တွေကဒီအမေပါလေးခလေးရဲ့အချင်းအားရှိတဲ့အမေပါတွေကိုဖြတ်ပြီးတော့အဲဒီချက်ကျိုးထဲမှာရှိတဲ့သွေးပြန်ကျော်တွေကိုဝင်သွားမယ်သွေးပြန်ကျော်က oxygen နဲ့ပြည့်နေဒါပြောင်းပြန်လူကြီးမှကြတော့သွေးပြန်ကျော်ဆိုတာအောက်ဆီဂျင်နည်းတဲ့သွေးတွေဒီဒီချက်ကျော်ထဲမှာချက်ကျိုးထဲမှာရှိတဲ့အဲသွေးပြန်ကျော်ကြတော့အောက်ဆီဂျင်နည်းတဲ့ပြည့်နေတဲ့သွေးတွေပြီးရင်ကလေးစီကိုရောက်မယ်ကလေးကအောက်ဆီဂျင်နဲ့သုံးမယ်ပြီးရင်ချက်ကျိုးရဲ့သွေးလွတ်ကျော်နှစ်ချောင်းရှိတယ်သွေးလွတ်ကျော်ကနှစ်ချောင်းသွေးပြန်ကျော်ကတစ်ချောင်းပဲသွေးလွတ်ကျော်ကနေပြီးတော့ဒီအချင်းဘက်ကိုဒီကာဗွန်ဒိုင်အောက်ဆိုက်တွေနဲ့ပြည့်နေတဲ့သွေးတွေကရောက်လာမယ်ပြီးတော့ကာဗွန်ဒိုင်အောက်ဆိုက်တွေကဒီအမေးပါးတွေကိုဖြတ်ပြီးတော့ဒီအခန်းထဲကိုပြန်ရောက်လာမယ်ပြီးရင်ဒီအခန်းနေမှာတဆင့်အမ်ဒီအမေးရဲ့နော်တအိမ်သွေးပြန်ကျော်ကနေတဆင့်ဒီအမေးရဲ့အဆုတ်စီကိုပြန်ရောက်မယ်ပြီးရင်အောက်ဆီဂျင်ဖြည့်မယ်အဲ့တော့ဒီပုံမှာပြထားတဲ့အတိုင်းပဲခလေးရဲ့သွေးနဲ့အမေးရဲ့သွေးနဲ့ကရောနှောမှုမရှိဘူးသူကဒီအမေးပါးတွေနဲ့အဲကာရရဲပေါ့နော်တော့ဒီဘက်ကဟိုဘက်ဒီဘက်ကဒီအမေးပါးတွေကိုဖြတ်ပြီးတော့ပဲအဲအောက်ဆီဂျင်တို့ကာဗွန်ဒိုင်အောက်ဆိုက်တို့ဒါမှမဟုတ်အစာရေစာတို့ကဖြတ်တယ်ဒီသွေးတွေကကြတော့မဖြတ်နိုင်ဒီသွေးဆဲတွေကြတော့မဖြတ်နိုင်သွေးဆဲတွေကကြတော့ဒီသွေးကြောတွေထဲမှာပဲနေတယ်အဲဒီမှာအဲအဓိကထားပြီးတော့ပြောချင်တာကဒီတအိနေရန်ဒီတအိမ်နေရည်မှာဒီတအိမ်ကြွက်သားတွေရှိတယ်ဒီတအိမ်ကြွက်သားတွေရဲ့ဈာတွေကနေဒီသွေးကြောတွေကဖြတ်လာတာဆိုလိုချင်တာကဒီတအိမ်ညှစ်နေတဲ့အချိန်မှာဒီသွေးကြောတွေကညှစ်ပြီးတော့အပိတ်ခံတာအဲ့တော့ဒီသွေးကြောတွေပိတ်နေပြီဆိုရင်ဒီထဲကိုလည်းအောက်ဆီဂျင်မလာနိုင်ဘူးဒီကလေးစီကကာဗွန်ဒိုင်အောက်ဆိုက်ကလည်းအပြင်မထွက်နိုင်ဘူးအဲ့တော့တအိမ်ညှစ်နေတဲ့ကာလလေး60စက္ကန့်ဖြစ်ရင်ဖြစ်မယ်40စက္ကန့်ဖြစ်ရင်ဖြစ်မယ်အဲ့ဒီကာလအတွင်းမှာခလေးကဘယ်လိုဖြစ်နေလဲဆိုတော့အသက်အောင်နေရတယ်လို့မျိုးဖြစ်နေသူကအောက်ဆီဂျင်လည်းမရဘူးကာဗွန်ဒိုင်အောက်ဆိုက်လည်းထုတ်လို့မရဘူးအဒီရောနားလည်ဖို့လိုတယ်တအိမ်ညှစ်နေတဲ့အချိန်ဟာဒါခလေးအသက်အောင်နေရတဲ့အချိန်ပဲအဲ့တော့ဒီတအိမ်ညှစ်ချိန်ကြာလေခလေးမှာ distress ရနိုင်ချိန်များလေပဲဒါမှမဟုတ်ရင်တအိမ်ညှစ်နားချိန်တိုလေလေဒီကလေးကအောက်ဆီဂျင်ပြန်ဖြည့်ဖို့အချိန်ကတိုးလေလေဆိုတော့သူကလည်းပို့ပြီးတော့မောလေလေဖြစ်မယ် distress ဆိုတာမောတာပဲပေါ့အဲကိုကကိုစမ်းကြည့်လို့လည်းရတယ်ဒီအမေတအိမ်ညှစ်နေတဲ့အချိန်ကိုအသက်အောင်လာလိုက်တအိမ်ညှစ်ရတော့မှကိုပြန်ရှူအပြန်ညှစ်ရင်ကိုပြန်အောက်အကိုအဲ့လိုလုံနေခြင်းအပြင်တစ်ချိန်ချိန်မှာကိုဘလောက်မောလာမယ်ဆိုတာဒါကလေးအတွက်ဟိုဒါကိုချင်းစာကြည့်လို့ရတာပေါ့နော်အဲ့တော့ဒီဒီအားလေးကိုနားလေးပို့လို့ရတယ်ဒီသွေးကြောတွေကတအိမ်ကြွက်သားတွေကိုဖြတ်ပြီးတော့သွားရတဲ့အတွက်တအိမ်ညှစ်နေတဲ့အချိန်မှာဒီနေရာကိုသွေးမလျှောက်ဘူးအောက်ဆီဂျင်လည်းမလာဘူးကာဗွန်ဒိုင်အောက်ဆိုက်လည်းပြန်မထွက်ဘူးအဲဒီအကြတော့ဒီပထမတစ်ချက်ဖြစ်တဲ့ placenta ကိုအမေစီကသွေးတွေကနေအဲစီရမယ်ကိစ္စမှာအဲဘာတွေကနေပြီးတော့လာနှောက်ရပေးနိုင်လဲဆိုတာပြထားတဲ့ slide ဖြစ်ပါတယ်အဲအမေကသွေးကဒီ placenta ကိုလာဖို့အတွက်ဆိုရင်တအိမ်ကိုလာဖို့အတွက်ဆိုရင် blood pressure ကောင်းနေမှာရပါမယ်ဒီ pressure မကောင်းဆိုရင်သွေးအစီန
เนาะตะไอ้งโหลาได้ตุยซี้ดาแล้วจ่าออกมาเอออ่ะส่วนที่อโลไม่ผิดปูเนาะที่ออกซิเจนนี่บาดิคลีสีไม่หยอดออกอ้าวอเมียที่เพรสเชอร์จ่ามาส่วนที่ปลาซันดาโหที่อเมียเสียตุยซี้ดาแล้วจ่าออกมาเบเฉยมาผิดมาแล้วส่วนเป็ดละ လုံးဝပတ်လက်လဲကြိုက်လဲနေတဲ့အချိန်မှာအမေရဲ့ဘလတ်ပရက်ရှာကျနိုင်တယ်။ဒါကြောင့်လဲဆိုရင်ဒီဘိုက်ထဲမှာရှိတဲ့သွေးပြန်ကျော်ယူတဲ့အိမ်နော်ကလေးနဲ့တဲ့အိမ်ကအလေးချိန်နဲ့ဖိတာတဲ့အတွက်အမေကနှလုံးနဲ့သွေးမပြန်တော့တဲ့အတွက်နှလုံးကနေပြန်ထွက်လာမဲ့သွေးလဲနည်းမယ်နှလုံးကနေပြန်ထွက်လာမဲ့ ဒီမိခင်တွေကိုဒီပတ်လက်မလှဲအိပ်ဖို့ဒါအကြံပေးတာပေါ့နော်သူတို့ကိုလှဲမယ်လှဲအိပ်မယ်ဆိုရင်ဘယ်ဘက်ကိုစောင်းအိပ်တာပိုကောင်းတယ်အဲပတ်လက်တဲတဲ့လှဲအိပ်မယ်ဆိုရင်ဒါသွေးပြန်ကျော်မှရည်ကိုသွားဖိမိတဲ့အတွက်ဒါသူ့ရဲ့ blood pressure ကျနိုင်လို့နောက်တစ်ခုကကျတော့ဒီဟိုက်ဒရေးရှင်းရေခါနေတာပေါ့နော်အာနေတာပဲဖြစ်ဖြစ် ช่วยถอดได้ဖြစ်ဖြစ်1ชอร์ดาဖြစ်ဖြစ်blood pressure จ่าနိုင်တယ်ပြီးရင်သွေးထွက်တယ်လွန်တာ ABH လို့ဟာမျိုးအဲဒါဆိုရင်လည်းဒီအမေရဲ့ blood pressure จ่าမယ်အချင်းဦးသွေးရှောက်နေမယ်ပြီးရင် ဒီစပိုင်နယ်ထိုးပြီးပြီးချင်းချက်ချင်းခွဲမှာပဲကောင်းတာစပိုင်နယ်ထိုးပြီးတော့နောက်ထပ်နားရွက်လောက်စောင့်နေခလေးကအန်ရရှိတယ်ကြားထဲမှာအဲပြီးတော့အခုနကျွန်တော်ရှင်းပြခဲ့သလိုပဲဒီပလက်ဆန်တာကိုအမေရဲ့သွေးရှောက်ဖို့အတွက်ကနှစ်ဒီယူထရက်တဲ့အိမ်မညှင့်နေတဲ့အချိန်မှာပဲရှောက်တာတဲ့အိမ်ညှင့်နေတဲ့အချိန်မှာဒီပလက်ဆန်တာကို အမေစီယာသွေးရမလာနိုင်ဘူး။ဒါဆိုဒီသွေးကြောတွေကဒီတဲ့အိမ်ကြွသားတွေကြားတွေကနေတဆင့်လာတဲ့အတွက်သူတို့ကိုညှစ်ခံတာရတယ်။တဲ့အိမ်ကြွသားတွေညှစ်တဲ့အခါကျအဲ့တော့ဒီတဲ့အိမ်ညှစ်တဲ့အချိန်ကြီးများလေလေဆယ်မိနစ်မှအချိန်ကြီးများလေလေဒီသွေးလျှောက်တာနည်းလေလေဖြစ်မယ်။ဒါမှမဟုတ်ရင်ညှစ်တဲ့ကြာချိန်ကြာလေလေဒါမှမဟုတ်နားတဲ့အချိန်တိုလေလေ ဒီပလက်ဆန်တာကိုအမေစီယာနေသွေးလျှောက်တာနည်းလေလေဖြစ်လိမ့်မယ်။အဲဒါဆိုရင်ခလေးကအောက်ဆီဂျင်အရာနည်းလိမ့်မယ်။ပိုနည်းလိမ့်မယ်။အဒီရာကိုအချိန်ကြီးများတာကို တက်ခီ systole လို့ခေါ်တယ်။contraction နေအချိန်ကြီးများနေတာ။အဲဒီညှစ်ချိန်ကြာတာသို့မဟုတ်နားချိန်တိုးတာကိုကြော hypertonus လို့ခေါ်တယ်။ဒီတစ်ခါတစ်ခါညှစ်တဲ့အချိန်ကြီးအရန်ကြာပြီးတော့နောက်တစ်ခါကလည်းချက်ချင်းပြန်ရောက်လာတာ။နားချိန်အသိမရှိဘူး။ ကလေးကဒီတိမ်ညှစ်နားချိန်မှာပဲအောက်ဆီဂျင်ကကောင်းကောင်းရတာညှစ်နေတဲ့အချိန်မှာမရအောင်အဲနောက်ဒုတိယအချက်ကတော့ကျတော့ဒီပလက်ဆန်တာမှာပြဿနာတွေရှိနေဒီယူထရိုပလက်ဆန်တာယူနစ်အလုတ်လုတ်တာပြဿနာဖြစ်နေမှာပလက်ဆန်တာပြဿနာဆိုဘယ်လိုမျိုးလဲဆိုတော့ဒီပလက်ဆန်တာစဖြစ်ခဲ့တာကောင်းကောင်းမဖြစ်တာဘယ်လိုလူတွေမှာတွေ့ရလဲဆိုတော့ဒီ PIH pregnancy induced hypertension တော့မဟုတ်preeclamptic toxemia ကိုယ်ဝန်စိတ်နော်ကိုယ်ဆောင်သွေးတို့ရောဂါဒီလိုရောဂါတဲ့တွေမှာဒီပလက်ဆန်တာစဖြစ်ခဲ့တဲ့အတူကောင်းကောင်းမဖြစ်ဘူးသူ့စီကိုသွားတဲ့သွေးကြောလေးတွေကလည်းကျင်းနေတယ်သွေးကြောတွေကျင်းနေတော့သွေးကောင်းကောင်းမရှိတော့ဒီပလက်ဆန်တာကလည်းဟို လိုချင်တဲ့ဟာကောင်းကောင်းမရတော့ဆန္ဒပြတဲ့သဘောနဲ့သူကအစိတ်ဟော်မုန်းအဲ့ဒါတွေကိုပြန်ထုတ်တယ်အမေစီပြန်ဝင်သွားရင်အဲ့ဒီဟော်မုန်းတွေကအဲခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောတွေအလုံးထပ်ပြီးတော့ကျင်းစေတယ်သွေးကြောတွေကျင်းတော့ blood pressure တက်တယ်ပြီးတော့ဒီ organ ဒီအင်္ဂါတွေကိုသွားတဲ့သွေးကြောတွေကျင်းအင်္ဂါတွေကဒီအမေရဲ့အင်္ဂါတွေအလုံးကအလုတ်ကောင်းကောင်းမလုပ်တော့ဒုက္ခရောက်ကုန်တယ်အဲ့လိုတွေဖြစ်တယ် နောက်အချင်းကိုသွားတဲ့သွေးကြောကလည်းကျင်းတဲ့အတွက်ခလေးကလည်းကောင်းကောင်းအစာရေစာမရပြန်ဘူး။ခလေးလည်းသေးတယ်။
oxygen လည်း ကောင်းကောင်း မရ အဲ့လို ပဲ ဖြစ်တယ် ပတ်လဲ ပတ်လဲ လဲနေတာ ပေါ့ နောက်တစ်ခုက ကျတော့ placenta က infant ပုတ်တက်တယ် သူ့ကို သွားတယ် သွေးကြောလေး ရာ သွေးကင်းနဲ့ ပိတ် သွားတာ ဖြစ်ဖြစ် တစ်ခုခု ပေါ့ နော် ပြဿနာ တက် သွားရင် ဒီ placenta lobe တစ်ခု ပေါ့ နော် ဒီ အပိုင်း လေး တစ်ပိုင်း က ပုတ် သွားတယ် ဆိုရင် လည်း သူ့ရဲ့ ဒီ area ဒီ gas the exchange load that area ကြာပါမယ် oxygen တို့ carbon dioxide တို့ ဖလဲတဲ့ မျက်နှာပြင်ပေါ့နော် အဲ့ဒါကြာပါမယ် အဲ့ဒါဆိုရင်လည်း ဒီဟာ ကောင်းကောင်း လုံးမလုံးတော့ ပြီးတော့ abruption ဒီ placenta ကွာကြတာပေါ့နော် ကွာကြရင်လည်း ဒါဒီ placenta ကောင်းကောင်း အလုံးမလုံးနိုင်တော့ နည်းနည်းပဲကွာရင် တိတ်ကိစ္စမရှိဘူး အများကြီးကွာပြီဆိုရင် ကလေးပါသေးလိမ့်မယ် နောက်တစ်ခုကကျတော့ placenta သေးနေတာ ဒါလည်းဒီ preeclampsia တို့ဘာတို့မှာတွေ့တတ်တယ် placenta လေးသေးနေတာ အဲ့တော့အကောင်းအောင်လုံးမလုံးနိုင် နောက်ဆုံးတစ်ချက်ကတော့ဒီ placenta ကိုကလေးရဲ့သွေးစီးတဲ့ ပုံအပေါ် ဘာအချက်တွေကလာပြီးတော့ဟိုထိခိုက်မှုရှိနိုင်တယ်လဲ အဲ့ဒါကကျတော့ဒီ ချက်ကျိုးကိုဖိမိနေတာ ချက်ကျိုးကိုဖိမိနေရင်ကလေးရဲ့နှလုံးကနေလာတဲ့သွေးကဒီ placenta ကိုမရောက်နိုင်ဘူး အဲ့ဒါဆိုရင် placenta ကနေ oxygen ယူဖို့လဲခက်မယ် အဲ့တော့ချက်ကျိုးကိုဘာတွေကနေဖိမိလဲဆိုရင် ဒီ uterine contraction ဒီတအိမ်ညှစ်တဲ့အခါမှာလဲချက်ကျိုးကိုဖိမိတတ်တယ် ရေမွာပောက်ပြီးသွားရင်ပိုပြီးတော့ဖြစ်လေရှိတယ် ยีมัวရှိနေတော့သူကရေနဲ့ခံနေတော့တိတ်မဖိမိခံရဘူးကနည်းနည်းခက်တယ်အဲအဲ့ဒါကြောင့်မလိုအပ်ပဲရေမွာမဖောက်အောင်လို့ပြောတာဒါပေမဲ့လိုအပ်ရင်တော့ဖောက်တင်ရင်တော့ဖောက်ရတယ်ရေမွာမှာ progress မကောင်းတာလို့ပါလို့ဆိုရင်နောက်တစ်ခုကကျတော့ကလေးတက်ထိုင်မိနေတာပေါ့နော်ဒီချက်ကျိုးဘော်ကိုကလေးကတက်ဖိမိနေတာအဲအဲ့လိုထင်နေဆိုရင်ကိုကဘာလုပ်ပေးနိုင်လဲဆိုရင်ဒီအမေကို position change ခိုင်းလိုက်တယ်မှာ ပဲလဲပဲဆောင်းအိမ်နေညာဆောင်းပြန်ရိတ်ခိုင်းလိုက်အဲဆိုရင်ကလေးတက်ထိုင်မိနေတဲ့ဒီချက်ကျိုးကလွတ်သွားရင်အဲဒီသွေးပြန်ရှောက်မယ်ပေါ့နော်အဲ့လိုမျောလင်းရလို့အဲ့လို position change ခိုင်းတာနောက်တစ်ခုကတော့ချက်ကျိုးထုံးနေတာ true knot လို့ခေါ်တယ်အဲ့ဒါဟိုတလောကျွန်တော် post တင်ပေးထားတယ်ကျွန်တော်ဓာတ်ပုံလေးနဲ့အဲ့ဒါကျတော့ခြီထားတဲ့ချက်ကျိုးကတင်းတင်းလာရင်သွေးရရှောက်တော့မှာမဟုတ် တနည်းနည်းနဲ့တင်းသွားရပေါ့နော်မတင်းရင်တော့ကိစ္စမရှိဘူးကလေးရဲ့အသက်ရှင်လိမ့်မယ်အရင်တင်းသွားရင်ကြက်သွားရင်သွေးမလျှောက်တော့ဆိုရင်ကလေးပါသေးနိုင်တာပေါ့နော်အဲနောက်တစ်ခုကကျတော့ oligohydramnios ရေမွာရေခန်းတာရေမွာရေခန်းရင်ဒီ contraction တွေလာတဲ့အခါကျရင်ဒီချက်ကျိုးကိုဖိမိဖို့ရာနှုန်းကပိုမြင့်သွားတာပေါ့နော်အဲရေမွာရေခန်းတဲ့ case တွေမှာဆိုရင်ကလေးကတင်းညစ်တာကိုမခံနိုင်တာလဲပိုများလေရှိတယ် ရင်မွေးခိုင်းရင်ကလေးသေးဖို့ chance လည်းများတယ်နေမကောင်းဖြစ်နေဖို့ chance လည်းများတယ်တဲ့ညစ်တာကိုမခံနိုင်ဖို့ chance လည်းများတယ်နောက်ဆုံး cesarean လိုဖို့ chance လည်းများတယ်ပေါ့အဲ့လိုပြောလို့ရတယ်နောက်တစ်ခုကကလေးရဲ့နှလုံးမှာပြဿနာတွေရှိတာအဲ့ဒါဆိုရင်လည်းဒီသွေးစီးတဲ့ကလေးမှာသွေးစီးနေတဲ့ပုံစံနေမှမှန်တော့ဘူးပေါ့နော်ဒါဒီ congenital heart disease မွေးရပါနှလုံးယောဂါရှိမယ်ဒါမှမဟုတ်မွေးရပါဒီနှလုံးခုန်နှုံးမှန်တဲ့ယောဂါတွေအရမ်းညံတာလည်းဖြစ်နိုင်လို့အရမ်းနှေးတာလည်းဖြစ်နိုင်ဒါတော့အခုနောက်ပုံပါပဲဒီမှာအချက် 3 ချက်ကိုအားလုံးရှင်းပြပါတယ်ပထမတစ်ချက်ကဒီအမေရဲ့သွေးနော်အချင်းကိုစီးကောင်းကောင်းစီးဖို့လိုမယ်ဒုတိယတစ်ချက် ဒီအချင်းကောင်းကောင်းအလုပ်လုပ်ရမယ်ကောင်းကောင်းအလုပ်လုပ်တယ်ဆိုတာဒီအမေးပါးတွေကိုဖြတ်ပြီးတော့အစာရေစာတွေဖြတ်ရမယ်အဲ့ဖြတ်တဲ့ဟာကိုအလုပ်လို့ကျွန်တော်ပြောတာဒီ gas တွေ oxygen နဲ့ carbon dioxide တွေဖြတ်ရမယ်ဟိုဘက်ဒီဘက်အဲ့လိုဖြတ်နိုင်မှဒီအချင်းကကောင်းကောင်းအလုပ်လုပ်မယ်လို့ပြောမယ်အဲ့နောက်ဆုံးတစ်ချက်ကတော့ကလေးနှလုံးကသွေးရဒီအချင်းကိုကောင်းကောင်းစီးပေးရမယ် အဲ့အဲ့ဒါမှဒီယူထရိုပလက်စန်တာယူနစ်ကြီးတစ်ခုလုံးကကောင်းကောင်းလှုပ်လှုပ်ပြီးတော့ကလေးအသက်ဆက်ရှင်မယ်အစာရေစာရမယ်အောက်ဆီဂျင်ရမယ်အညစ်အကြေးတွေကိုဆွန့်ထုတ်နိုင်မယ်
Now the Kuaja Roti Nikoni de Kali, now the day ye behavior. Do Balumu, the Enema Balumu, need tiny less with a how Tibu lure. Natural Asa by Lima, to know Piawag, a terema, and ye maunida, Kalima, Nina machine. Or do a Balu Pilas Rock. Eight light nola, eight light nola, a little tenezi, toanet. Or eight daga, a minin a say, and a minin lizzy. Allow eight, me, being nola, a minin a say, and a minin lizzy, allow up yan no me. I adored when my eight light nola, eight light nola, a little tenezi, toanet, a clear. Aro, two noon in a chamber, slow me. Jamma and slow me. My jamma and not do my low ben and yin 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 yin. ဒီသူ့မှာရှိတဲ့အင်နာဂျီတွေအောက်ဆီဂျင်တွေကိုမဖြုံးကျင်တဲ့အတွက်သူကမလှုပ်တာမကြမ်းမိုင်းကြမ်းမိုင်းတော့လှုပ်တယ်အဲ့တော့ဘယ်လောက်လှုပ်လဲဆိုရင်ဒီမိနစ် 3 ချလို့ရတယ်။နောက်မိနစ်20အတွင်းမှာကလေးလှုပ်တဲ့အခါကျရင် ဒါဒီကလေးကျမ်းမာတယ်လို့လည်းအကျဉ်းပြောလို့ရတယ်။ဒါတော့ကျွန်တော်ခုနပြောတဲ့CTG ပေါ်မှာကလေးလှုပ်တဲ့အခါကျရင်heart rate လေးတက်သွားတာကိုတွေ့မယ်။အဲ့ဒါကို ကဘေးကနေလာလဲဆိုရင်ဒီနှလုံးရဲ့ဒီအပေါ်ကမ်းပေါ့နော်အဲ့အဲ့ညာဘက်အပေါ်ကမ်းမှာရှိတဲ့ SA ဒီဟာကတမနစ်ကိုနော်ဒီနှလုံးကကလေးရဲ့နှလုံးကတမနစ်ကိုတရား40ခေါ်ရမယ်ဆိုရင်သူက140ခေါ်စတန်အလိုမျိုးခုံပေးတယ်လုံးဝအတက်ကြမရှိဘဲနဲ့သူကထုတ်ပေးတာတရား40ဆိုတော့140လုံးဝအတက်ကြမရှိဘဲအဲ့ဒါ ဘုံနောက်အပါဝင်ဒီအော်တိုနောမစ်နာဗစ်စနစ်စတမ်လို့ခေါ်တဲ့ဒီအလိုလျောက်အလုပ်လုပ်တဲ့ဒီအာယုံကြောအဖွဲ့အစည်းကနေလာပြီးတော့သူကအတက်ကြလာအတက်ကြကိုလာဖြစ်စေတယ်အဲ့စီနောက်ကထုတ်လိုက်တာလုံးဝပုံသေးမတရား40ဆိုတရား40ပဲလုံးဝအတက်ကြအောင်မရှိဘူးဒါမဲ့ဒီအာယုံကြောအဖွဲ့အစည်းကလာပြီးတော့အတက်ကြလာလုပ်တဲ့အခါကျတော့ဒီ 150လိုက်တရား40ဖြစ်လိုက်တရား40ငါးဖြစ်လိုက်အဲဒီက50တက်သွားလိုက်တရား30တက်သွားလိုက်အဲအဲ့လိုတွေဖြစ်မယ်အဲ့လိုတွေဖြစ်တာကိုသူက variability လို့ခေါ်တယ်အဲ့လိုစက္ကန့်3-4စက္ကန့်ကြာတခါတက်လိုက်ကြာလိုက်ဖြစ်ရင် 3 ကောင်းကောင်းအလုပ်လုပ်မှအဲအဲ့လိုဖြစ်နိုင်တာအဲ့တော့အာယုံကြောအဖွဲ့စီကောင်းကောင်းအလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်အာယုံကြောအဖွဲ့စီအောက်ဆီဂျင်ကောင်းကောင်းရနေလို့အလုပ်လုပ်နိုင်တာခလေးကအောက်ဆီဂျင်ကောင်းကောင်းရရင်ခလေးနေကောင်းတယ်လို့အကျဉ်းအဲ့လိုယူဆလို့ရတယ်အသေးစိတ်ကိုနောက်ကြရင်ဒါလေးကိုရှင်းပြပေးမယ် ဒီအရတော့အဲ့ဒီအတက်ကြဖြစ်နေကြောင်းကိုဒီမှာဒီနေရာလေးကိုပုံကြီးချေပြတာလားအဲ့တော့
ဒီမှာဆိုရင်တော့ဘေ့စ်လိုင်းဘယ်လောက်လောက်ရှိမလဲဆိုရင်130လောက်ရှိတယ်ဒီဒီနားလောက်မှာတော့ဘေ့စ်လိုင်းရှိတယ်ဒါပေမဲ့မြင်းပြောင်းကြီးဖြစ်နေတာမဟုတ်ဒီမှာလွှတ်သွားတယ်လို့တက်လိုက်ကြလိုက်တက်လိုက်ကြလိုက်အများကြီးပဲဒါကိုအကြီးချက်လိုက်ရင်ဒီမှာတစ်ခါတက်သွားတယ်တစ်ခါပြန်ကျတယ်တက်သွားတယ်ပြန်ကျတယ်တက်သွားတယ်ပြန်ကျတယ်တက်သွားတယ်ပြန်ကျတယ်တက်သွားတာအားကြောင့်တက်လဲဆိုရ
ချမ်းပါတယ် sympathetic နဲ့ parasympathetic ဒါ autonomic nervous system ရဲ့အစိပ်ပိုင်းနှစ်ခုပေါ့နော်တချမ်း sympathetic နောက်တချမ်း parasympathetic sympathetic အဲလာလှုပ်လှုပ်ပြီးဆိုရင်တက်သွားတယ် parasympathetic လာလှုပ်လှုပ်ပြီးဆိုရင်ပြန်ကျပါတယ်အဲ့တော့ခုနရှင်းပြတဲ့ဒီ control လာလှုပ်တဲ့အစိပ်ပိုင်းကဦးနောက်ထဲမှာရှိတယ်သူကနေပြီးတော့ sympathetic တို့မဟုတ် parasympathetic အဲ့ဒီလမ်းကြောင်းနှစ်ကြောင်းနဲ့ဒီSA note အခုနစီးချက်တွေထုတ်ပေးနေတဲ့နေရာကိုလာပြီးတော့တက်ရောက်မှုလာပေးတယ်တက်ရောက်မှုပြီးတော့ဒီစီးချက်ကတက်လိုက်ကြလိုက်တက်လိုက်ကြလိုက်အမြဲဖြစ်နေ and နောက်ပြီးတော့သူ့ကိုကြတော့တည်င်းချက်လက်တွေကိုဘယ်သူကပေးလဲဆိုတော့ဒီနားကဒီသွေးကြောတွေနားကနေပြီးတော့အာယုံခံတဲ့ဒီအာယုံကြောတွေကနေပြီးတော့သူကအချက်လက်တွေကိုအရင်ပေးတယ်။ဘာတွေကိုအာယုံခံလဲဆိုတော့ဒီထဲမှာရှိတဲ့ blood pressure အဲ့ဒါကိုအာယုံခံတယ်။နောက်ပြီးတော့ဒီထဲမှာရှိတဲ့သွေးထဲမှာရှိတဲ့ဒီ oxygen အနည်းများကိုသူကအာယုံခံတယ်။အဲ့ဒီအချက်လက်တွေကိုသူကဒီခေါင်းထဲကိုပို့တယ်။ဒီအုံနောက်ကိုပို့တယ်။အုံနောက်ကတွက်ချက်ပြီးတော့ဒီ heart rate ကိုတော့ဖြင့်နော်နှေးစီဟဲ့ညံစီဟဲ့ဆိုပြီးတော့သူကဒီဟိုပါဘောနော်အမိန်ပြန်ပေးတာပေါ့အဲ့ဒါကြောင့်ဒီ heart rate ကတက်လိုက်ကြလိုက်အမြဲဖြစ်နေဒီ nerve ကြီးကိုသာဖြတ်ပလိုက်မယ်ဆိုရင်ဒီ heart rate ကအမြဲတမတ်တည်းဖြစ်သွားမှာဒီလိုတက်လိုက်ကြလိုက်မရှိဘဲနဲ့ဒီလိုကြီးတန်းပြီးတော့နေမှာ heart rate 140ဆို140လုံးဝအပြောင်းအလဲကိုမရှိတော့ဒါမဲ့ဒီ nerve တွေရှိနေလို့အတက်ကြရတာဖြစ်နေတာ nerve တွေအလုံးလုံးနေလို့ဖြစ်နေတာဒီနေရာကိုတော့ဒီ cardio regulatory center လို့ခေါ်တယ်အဲကွန်ပျူတာတစ်လုံးနဲ့ဥပမာပေးရမယ်ဆိုရင်ကွန်ပျူတာမှာဆိုရင် keyboard เนาะ keyboard mouse သူက input ပေါ့เนาะဒါဒီအာယုံခံပြီးတော့ထည့်ပေးလိုက်တာအဲ့ဒါတော့ဒီလိုဒီ blood pressure ကိုအာယုံခံတာတို့ oxygen ကိုအာယုံခံတာတို့က keyboard တို့ mouse တို့နဲ့အသွင်တစံတူတယ်သူက input ပြီးတော့ဒီအုံနောက်သူကကြတော့ computer ရဲ့ processor ပေါ့နော် processor သူကတွက်မယ်ချက်မယ်ပြီးရင်ဘာလုပ်မယ်ဆိုတာဆုံးဖြတ်မယ်ဒါ processor ပြီးတော့ပြန်ထွက်လာတဲ့ဟာကြတော့ monitor ဒီ screen ပေါ့နော် screen ကကြတော့ output လို့ခေါ်တယ် output ကကြတော့ဒီ heart rate အတက်ကြောင်ဆိုလို့ကျန်တာ computer သမားတွေဆိုရင်တော့ပို့ပြီးတော့နားလည်လိမ့်မယ်ဒါခုနကျွန်တော်အရှင်းပြခဲ့တဲ့ဒီ cardio regulatory center ရဲ့ output ဆိုတာသူဒီအမိန်တွေကိုဘသူကနေတဆင့်ပေးမယ်ဆိုတော့အဲဒီစနစ်ကြီးပေါ့နော်သူ့မှာနှစ်ချမ်းပါတယ်တစ်ချမ်း sympathetic nerve နော်အာယုံကြောတွေ sympathetic နောက်တစ်ချမ်း parasympathetic nerve နောက်ထပ်အာယုံကြောတစ်ခုအဲ sympathetic ကိုသူကလွတ်လိုက်မယ်ဆိုရင် heart rate ကတက်သွားမယ်အလွယ်မှတ်ချင်ရင်စင်တင်လို့မှတ်ထားလိုက် sympathetic က heart rate ကိုတက်စေတယ်သူကဘယ်လိုအခြေအနေမျိုးမှာဒီ sympathetic ကအလုပ်ပိုလှုပ်လဲဆိုတော့အဲ့လို stress တွေများနေတဲ့အချိန်ဖြီးစီးမှုတွေများနေတဲ့အချိန်ကြောက်လန့်နေတဲ့အချိန်ထွက်ပြေးရတော့မယ့်အချိန်
အဲ့တော့အရေးကြီးတဲ့အချက်ဒီလိုလွန်ဆွဲတဲ့ဟာကိုစီတီဂျီမှာဘယ်လိုအနေနဲ့တွေးလဲဆိုတော့ဗီရီယေဘယ်လတီနော်ဒီကလေးရဲ့ကြံခင်းဒီဟာရိတ်ကတက်လိုက်ကြလိုက်တက်လိုက်ကြလိုက်လွှာသွားလို့ဖြစ်နေတာအဲ့အဲ့ဒါအရေးကြီးတဲ့အချက်ပဲဒီလွှာသွားလို့ဖြစ်နေတာတွေ့ရင်ဒီအောက်ဆီဂျင်ကောင်းကောင်းရှိနေသေးတယ်လို့ယူဆလို့ရတယ်အဲ့ဒါတော့အရေးကြီးတဲ့အချက်ဒီလိုလွန်ဆွဲတဲ့
ဒီ ဥနောက် ထဲမှာ ရှိတဲ့ cardio regulatory center ကို ပို့လိုက်တယ် chemo receptor က ဘာယုံ အာယုံ ခံလဲ ဆိုရင် ဒီ oxygen ကို အာယုံ ခံတယ် သွေးထဲမှာ ရှိတဲ့ oxygen ကို အာယုံ ခံတယ် oxygen ကျသွားရင် သူက parasympathetic နော် ကျတာ ရိုးရိုး ကျတာ မဟုတ်ဘူး ယုတ်တိရက် ကျတာ ယုတ်တိရက် ကျရင် the parasympathetic system ကို သူက stimulate လုပ်လိုက်တယ် သူ့ကို သွားပြီးတော့ activate လုပ်လိုက်တယ် အဲ့တော့ ဘာဖြစ်မလဲဆိုရင် heart rate ကကျသွားမယ် oxygen ယုတ်တိရက် ပြုတ်ကျရင် heart rate ကလည်း ယုတ်တိရက် ပြုတ်ကျတယ် ဒီ ယုတ်တိရက် ဆိုတဲ့ဟာကို သတိထားရမယ် ယုတ်တိရက် ယုတ်တိရက် ဆိုရင် oxygen ယုတ်တိရက် ပြုတ်ကျရင် heart rate ယုတ်တိရက် ကျမယ် oxygen ပြန်တက်လာရင် heart rate ပြန်တက်လာမယ် ဒီ သူ့ရဲ့ရည်ရွယ်ချက်ကတော့ဒီ နှလုံးကနေပြီးတော့ဒီ oxygen များများမလိုအောင် သူက heart rate ကိုချပေးတာ နှလုံးကအရန်ခုန်နေ အရန်မြန်မြန်ခုန်နေ oxygen ပိုလိုမှဖြစ်တဲ့အတွက် oxygen နည်းနေတဲ့အချိန်မှာ ပိုလိုလို့မဖြစ်ဘူး ပိုလိုလို့မဖြစ်တော့ သူက ဒီ နှလုံးရဲ့ oxygen requirement ပေါ့နော် oxygen လိုမဲ့ အခြေအနေကို short ချပေးတဲ့သဘောမျိုး သူက လုပ်တာ တကယ်လို့ဒီ oxygen ကျတာ ဖြည်းဖြည်းလေးနဲ့ အကြာကြီးကျနေမယ်ဆိုရင် အခုနောက်လို့မဖြစ်တော့ သူက ဗျောင်းမြန်ဖြစ်ပြန်အောင် အဲ့အချိန်ကျတော့ ဒီလို ဖြည်းဖြည်းလေးနဲ့ အကြာကြီး oxygen ပြတ်လတ်နေပြီဆိုရင် သူက ဘာကို activate သွားလုပ်လဲဆိုတော့ sympathetic ကို သွားလုပ်တယ် parasympathetic ကိုမလုပ်တော့ sympathetic ကို သွားလုပ်တယ် ပြီးတော့ hormone system ခန္ဓာကိုယ်မှာရှိတဲ့ဒီ တုံ့ပြန် hormone ပေါ့နော် ဒီ stress stress hormone ဆိုတာဒီ ကြောက်နေတဲ့ လန့်နေတဲ့အချိန်မှာ ထွက်တဲ့ hormone တွေကို ပါ तू က ထွက်စေတယ် ဒီလိုပဲ စဉ်းစားကြည့်လိုက် ဟို ရေနစ်နေပြီဆိုရင် ကိုယ်မှာ stress ဖြစ်နေတာပဲလေ အဲ့ဒါဆိုရင် stress hormone တွေ ထွက်လာပြီ ဒီကလေးက oxygen မရအောင်ဆိုရင် ဒါရေနစ်နေတဲ့ပုံစံပဲဖြစ်မှာ အဲ့တော့ stress hormone တွေကဘာလုပ်မလဲဆိုရင်ဒီ heart rate ကို တက်စေမယ် တက်ပြီးရင်ပြန်မကြတော့ဘူး तू က hormone က ထွက်ပြီးသွားရင် तू ကပြန်ဖယ်ဖို့ရန်ခက်တယ် အချိန်ယူရတယ် အဲ့တော့ ဒီဟာကြတော့ heart rate ကတက်မယ် ဒါမှပြန်မကြတော့ အဲ့မှာပဲ ဆက်ပြီးတော့တက်တယ် ဇက်တိုက်ဆက်တက်တယ် အဲ့ဒါ ဘာကြောင့်လဲဆိုတော့ဒီ oxygen ကျနေတာ ကျလဲကျနေပြီ နောက်ဖြည်းဖြည်းလေးနဲ့ အကြာကြီးဖြစ်နေတာ ယုတ်တိရက်ကျပြီးတော့ ယုတ်တိရက်ပြန် ပုံမှန်ပြန်ရောက်တာမျိုးမဟုတ်ဘူး သူကကျတယ် ပြန်လဲမတက်လာတော့ဘူး အကြာကြီးပဲဆက်ဖြစ်နေတယ် အဲ့ဒါဆိုရင် stress hormone တွေကလည်းတက်လာတယ် သူ့ရဲ့ action တွေကလည်းကျတဲ့အတွက် ဒီ heart rate ကလည်းအကြာကြီးပဲတက် အဲ့ဒါကြတော့ तू က ဒီ stress ကို तू သူ့နီးသူဟန်နဲ့ဒီဟို manage လုပ်တာပေါ့နော် ကင်တွယ်နေတဲ့သဘောပဲ ဒီမှာဆိုရင် uterus contract လုပ်လိုက်ရင် ဒီသွေးကြောနော် သွေးကြော တအိမ် သွေးကြောတွေရနေပြီးတော့ အချင်းကို သွေးမလျှောက်တဲ့အတွက် oxygen ယုတ်တိရက် ပြုတ်ကြမယ် ယုတ်တိရက် ပြုတ်ကြရင် ဒီ chemo receptor တွေက detect လုပ်ပြီးတော့ parasympathetic system ကို activate လုပ်မယ် အဲ့ဒါဆိုရင် heart rate က ယုတ်တိရက် ပြုတ်ကြမယ် ဒါမဲ့ oxygen လည်းပြန်ရလာပြီ တအိမ်လည်းနာအညစ်နာပြီဆိုရင် oxygen လည်းပြန်ရလာပြီဆိုပြန် ပြန်ပြီးတော့ ဒီ junction baseline ကိုပြန်ရောက်လာလိမ့်မယ် နောက်ထပ် input တစ်ခုကကြတော့ baroreceptor baroreceptor ဆိုတော့ဒီသွေးကြောထဲမှာရှိတဲ့ blood pressure ကို အာယုံခံအဖွဲ့အစည်းတွေ သူကဒီ blood pressure တက်တယ်ဆိုရင် သူက heart rate ကိုပြန်ချပေးတယ် ဒီ blood pressure ကိုပြန်ထိန်းကျင်တဲ့သဘောပဲ heart rate ပြန်ကျရင် blood pressure လည်းနည်းနည်းပြန်ကျဖို့
မျောလင့်ပြီးတော့သူကလှုပ်တဲ့သဘောနောက်တစ်ခုကကျတော့ blood pressure ကျမယ်ဆိုရင်သူက heart rate ကိုတင်ပေးမယ်အဲ့ဒါကြောင့် shock တမားလေးဆိုရင် heart rate တွေကနည်းနည်းလေးတက်နေတယ်အဲ့သဘောပဲ blood pressure ကြီးကျရင် heart rate တွေကတက်နေမယ်ဒါဘယ်သူတွေကလှုပ်ပေးလဲဆိုတော့ဒီ blood pressure ကိုအာရုံခံတဲ့ baroreceptor တွေကအချက်လက်တွေကိုယူလာတယ်။အုံနောက်ထဲမှာသူက process အုံနောက်ထဲမှာသူတွက်ချက်တယ်။ပြီးရင်အုံနောက်ကနေပြန်ပြီးတော့အမိတ်တွေကိုဘယ်ကနေပြန်လွှတ်လိုက်လဲဆိုရင် heart rate ချဖို့ဆိုရင် parasympathetic ကနေတဆင့်လွှတ်လိုက်တယ်။ heart rate တင်ဖို့ဆိုရင် sympathetic nervous system ကနေတဆင့်အမိတ်ကိုလွှတ်ပေးလိုက်တယ်။လွှတ်လိုက်တဲ့အခါမှာသူတို့ဒီ nerve တွေကအလုံးလုံးလိုက်ရင်ဒီနှလုံးရဲ့နှလုံးခုန်နှုန်းကျမယ်တက်မယ်ဆိုတာတွေဖြစ်လာအောင်အဲဒီမှာဆိုရင် contraction လာမယ်အဲ heart rate တက်မယ်ကျမယ်တက်မယ်အဲဒီလိုမျိုးလေးအံပုံတန်တန်လေးတွေဖြစ်နေတာဒါဒီ baroreceptor ကနေတဆင့်သွားတယ်ဆိုတော့အတိတ်ပဲဒီဟာအသေးစိတ်ကိုတော့နောက်မှပဲပြောပြမယ်ဒီဟာကို shouldering လို့ခေါ်တယ်ဒီအပေါ်တက်သွားတဲ့နှစ်ခု shouldering ဒါ deceleration အောက်ကျသွားတဲ့ဟာနောက်ပြီးတော့ခလေးမှာဒီ oxygen တွေ carbon dioxide တွေကောင်းကောင်းအလိုဝင်ထွက်မလုပ်နိုင်ဘူးဆိုရင်ဘာတွေဆက်ဖြစ်မလဲဆိုရင်သူကအောက်ဆီဂျင်နေsorry ကာဗွန်ဒိုင်ဆိုက်တွေခလေးရနေပြီးတော့ကောင်းကောင်းမထွက်သွားနိုင်ဘူးဆိုရင်ဒီကာဗွန်နစ်အက်ဆစ်ဆိုတဲ့ဟာသွေးထဲမှာဖြစ်လာလိမ့်မယ်ခလေးရခန္ဓာကိုယ်ထဲမှာကာဗွန်ဒိုင်ဆိုက်ကနေကာဗွန်နစ်အက်ဆစ်ကိုသူကပြောင်းသွားလို့အဲ့တော့ခလေးရခန္ဓာကိုယ်ထဲမှာအက်ဆစ်တွေပုံလာမယ်ဒါကာဗွန်ဒိုင်ဆိုက်ကိုမဆွန့်ထုတ်နိုင်ရင်ပြီးတော့အောက်ဆီဂျင်တွေကျလာပြီဆိုရင်ခလေးကဘာလုပ်လဲဆိုရင်ဒီအောက်ဆီဂျင်မပါဘဲနဲ့ဒီ cell တွေ organ တွေကသူတို့ energy ထုတ်နိုင်တယ်ဒါပေမဲ့အဲ့လိုအောက်ဆီဂျင်မပါဘဲနဲ့ energy ထုတ်ရင်ဘာထွက်လာလဲဆိုတော့ lactic acid ဆိုတာထွက်လာတယ်ဒါလည်း acid ပဲအဲ့တော့ဒီ placenta ကိုဖြတ်ပြီးတော့ဒီ oxygen carbon dioxide နော်အဝင်ထွက်မလုပ်နိုင်ဘူးနော်တနည်းနည်းကြောင့်တနည်းနည်းကြောင့်တခုခုကြောင့်ပြဿနာတခုခုကြောင့်ဒီလိုတွေဖြစ်နေကြာနေတယ်ဆိုရင်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ခလေးရဲ့သွေးထဲမှာ acid တွေများလာတယ်ဒီလိုဖြစ်နေတဲ့ဟာကိုလည်းကုသမှုမရဘူးအရင်လည်းကြာလာပြီဆိုရင်တစ်ချိန်ချိန်မှာအဲ့ဒီ acid တွေကဘာလုပ်လဲဆိုတော့ဒီနှလုံးကိုသွားပြီးတော့ဟိုနှိပ်ကုပ်ပလိုက်တာပေါ့နော်နှလုံးခုံနှုံးကိုလုံးဝကိုပြုတ်ကြွားသွားသူကလုတ်ပလိုက်နိုင်တယ်ဒီ acid တွေကအဲ့ဒါကိုအချိန်မီဟိုမကုသနိုင်ဘူးဒီ oxygen ပြတ်လတ်မှုတွေကိုမကုသနိုင်ဘူးမဖယ်ရှားနိုင်ဘူးဆိုရင်အချိန်တိုအတွင်းမှာပဲသူကသေသွားလိုက်မယ်ဒီခလေးကအထဲမှာအဲ့တော့ဒီနောက်ဆုံးမသေးခင်လေးမှဖြစ်တဲ့ဟာကိုဒီ fetal bradycardia လို့ခေါ်တယ်fetal bradycardia ရပြီနောက်မိနစ်30 40လောက်ကြာပြီဆိုရင်ဒါသေဖို့ပဲရှိတော့တယ်ဒါကတော့နောက်ဆုံးဘာကနေလှုပ်သွားတာလဲဆိုတော့သွေးထဲမှာရှိတဲ့ acid တွေကနေပြီးတော့လှုပ်သွားတာနှလုံးကိုနောက်ဆုံးရက်တဲ့အထိကိုလှုပ်သွားတာအဲဒီမှာဆိုရင်ဒါ baseline ကြံ့ကင်းရုပ်ထည့်ရဲ့နှလုံးခုန်နှုန်းကပြုတ်ကျသွားတယ်တခုခုကြောင့်ဖြစ်လိမ့်မယ်။ဘာကြောင့်မှန်းတော့မသိဘူး။ဖြစ်တခုခုကြောင့်ဖြစ်လိမ့်မယ်။အဲ့တခုခုကိုမပြင်ဆင်နိုင်ဘူးမဖယ်ရှားနိုင်ဘူးဆိုရင် acid တွေပုံလာမယ်။အဲ့ acid တွေကနေပြီးတော့နှလုံးကိုဆက်ပြီးတော့နှိပ်ကွပ်ထားမယ်။နှလုံးခုံနှုံးကပြန်ဦးမတက်လာဘူး။ပြန်တက်ဖို့ကြိုးစားမယ်။ဒီမှာတော့နည်းနည်းပြန်တက်လာတယ်။တကယ်လို့ဒီဖြစ်စေတဲ့အကြောင်းရင်းကိုမဖယ်ရှားနိုင်ဘူးဆိုရင်ဒီအတိုင်းပဲဆက်ပြီးတော့ရှိနေမယ်။မိနစ်3 40အားစရအဲ့လောက်ဆိုရင်ခလေးရသေးပြီအဲ့ဒါကို fetal bradycardia လို့ခေါ်တယ်
Now, who are Jaro di Kale oxygen pialamu? No, by Tema oxygen pialamu, jai pinny kajai. Ba a fetty shimalesra. Shame jam. Jaro di IUGA lumubono. IUGA is a Kale Tema tainida. အဓိကတော့ဒီအချင်းကောင်းကောင်းအလုံးမလုပ်လို့ဖြစ်တာအစာရေစာပြတ်လတ်ပြီးတော့အောက်ဆီဂျင်လည်းကောင်းကောင်းမရတဲ့အခြေအနေပေါ့နော်အဲဒါဆိုရင်ကလေးကဘာလုပ်မလဲဆိုတော့ဒီသူ့မှာရှိတဲ့အစာတွေကိုမဖြုံးဖို့အတွက်နော်ရှိတဲ့ energy အလှုပ်နှဲသွားလိမ့်မယ်နောက်တစ်ခုကသူကခန္ဓာကိုယ်ကဘာလုပ်လဲဆိုရင်ဒီသူ့မှာရှိတဲ့သွေးစီးဆင်းမှုတော်တော်များများကိုအရေးကြီးတဲ့အုံနောက်ကိုပဲပို့လိုက်တယ်ကျန်တဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုသူရသိမ့်မစီးတော့ဒါမဲ့အုံနောက်ကတော့အရေးကြီးတဲ့အတွက်အုံနောက်ကိုဦးစားပေးပြီးတော့သူကသွေးစီးတဲ့ရာနှုန်းတော်တော်များများကိုအုံနောက်ကိုပဲစီးစေတယ် အဲ့ဒါကိုသူကလုပ်တယ်။အုံနောက်ကိုပဲသွေးစီးရဆိုရင်ဘာဖြစ်မလဲဆိုတော့ခေါင်းကကြတော့မသေးပါဘူး။ဒါမဲ့ဘိုက်ကကြတော့သေးသေးလာတယ်။အဲ့ဒါကိုအာထရာဆောင်းမှလည်းတိုင်းလို့ရတယ်။အဲ့ခလေးသေးတယ်။ခေါင်းကြီးဘိုက်သေးဆိုရင်အဲ့ဒါမကောင်း။ဒါအစာရေစာတွေကမလောက်တော့တဲ့အတွက်ခေါင်းကိုပဲခေါင်းကကြီးလာတော့မဟုတ်ဘူးနော်။ခေါင်းကပုံမှန် redistribution of blood flow solo near. He she the mia tuyo. Oh, now tell where pony yabi so in a chini door solo lo piolo ya. Come with the woo, baga yan tainy. And now the quajaro the baseline variability. The အရင်ကြောက်ဖွဲ့စီရလဲကောင်းကောင်းအလုံးမလုပ်တဲ့အတွက်ဒီဟာတွေကတတ်မှတ်တဲ့တန်တန်ကြီးဖြစ်နေတယ်အတက်ကြလေးတွေသိမ့်မရှိတော့အတက်ကြရှိဖို့အတွက်အုံနောက်ကကောင်းကောင်းလှုပ်လို့ရမယ်အရင်ကြောက်ဖွဲ့စီရကောင်းကောင်းလှုပ်လို့ရမယ်အောက်ဆီဂျင်ကောင်းကောင်းမရတော့အဲ့ဒါတွေအလုံးမလုပ်ရင်ဟာတွေကအတက်ကြလေးတွေသိမ့်မရှိတော့အခုနကျွန်တော်ပြောတဲ့ဒီကလေးမလှုပ်တဲ့ဟာပဲ energy ကိုမဖြုံးဘူးအောက်ဆီဂျင်ကိုမဖြုံးဘူးကလေးမလှုပ်ရင်CTG မှာ acceleration လည်းမရှိတော့ဘူးအက်ဆယ်လရေးရှင်းစာဟာရိတ်တက်သွားတာအဲကလေးလှုပ်မှာဟာရိတ်ကခဏလေးတက်သွားတာပြီးတော့အခုနကျွန်တော်ရှင်းပြတဲ့အတိုင်းပဲဒီအုံနောက်ကိုသွေးစီးတာပိုများတဲ့အတွက်အဲခေါင်းကတော့သေးမသွားဘူးဒါမဲ့ဘိုက်ကိုเนาะအခြားအော်ဂန်တွေအခြားအစိတ်ပိုင်းတွေကိုသွေးစီးတာနည်းတဲ့အတွက်ဘိုက်ကကျတော့သေးသွားတယ် အဲ့ဟိုဘာခေါ်လဲဆိုတော့ခေါင်းနဲ့ဘိုက်နဲ့နော်သေးွားတာမညီမျှတဲ့ဟာကို asymmetric growth လို့ခေါ်တယ်ခလေးကတော့သေးတယ်ဒါပေမဲ့ဘိုက်မှာပိုသေးတယ်ခေါင်းမှာသိမ့်မသေးဘူးနောက်ပြီးတော့ခုနပြောသလိုပဲအုံနောက်ကိုပဲသွေးစီးတဲ့အတွက်ကြောက်ကက်ကိုသွေးရမစီးပြန်သိပ်ပြီးတော့ကြောက်ကက်ကိုသွေးမစီးရင်စီးလည်းသိမ့်မထွက်ဘူးစီးမထွက်ရင်ဘာဖြစ်မလဲဆိုရင်ဒီရေးမွှားရေးလည်းနဲဝါမယ် ရေးမွှားရေးနည်းနေပြီဆိုရင်ဒါလည်းမကောင်းဘူးအဲဒါတော်တော်ဆိုးနေပြီလေပြောလို့ရတယ်။ဘာကြောင့်လဲစီးမထွက်လို့စီးဘာကြောင့်မထွက်လဲရေပြတ်လက်နေလို့ဒါမှမဟုတ်ရင်ဒီကြောက်ကက်ကိုသွေးမစီးလို့ကြောက်ကက်ကိုဘာလို့သွေးမစီးလဲအုံနောက်ကိုဦးစားပေးနေရလို့ရေဘာကြောင့်ပြတ်လက်လဲအချင်းကကောင်းကောင်းအလုံးမလုပ်တော့ရေလည်းမရဘူးအစာလည်းမရဘူးအောက်ဆီဂျင်လည်းမရဘူး အဲနောက်ဆုံးကကြတော့ဒီလိုဖြစ်နေတဲ့နော်အစာကလေးကနေမကောင်းတဲ့ကလေးအဲမွေးပြီဆိုရင်ဒီအင်းလေးပါမှာလဲသူကခန္ဓာရေရှိဖို့ခက်ခဲတယ်အဲလေးပါဆိုတာလဲသူ့ကိုစတက်စ်ပဲသူ့ကိုအဲသွေးကြောတွေကနော်အညစ်ခံရမယ်အောက်ဆီဂျင်ကလေးကိုရောက်တာပိုနည်းမယ်ဆိုတော့အစာကလေးကအောက်ဆီဂျင်ကောင်းကောင်းမရတဲ့ကလေးနော်လေးပါက oxygen ကိုထပ်ဖြတ်မယ်ဆိုရင်ပိုဆိုးတာပေါ့အဲအဲ့ဒါဆိုရင်ဘာတွေ့ရမလဲဆိုရင် deceleration heart rate တွေပြုတ်ကြတာအဲ့လိုပြုတ်ကြတဲ့ဟာတွေကလည်း
pathological เนาะปုံမှန်မဟုတ်တဲ့ပြုတ်ကြတဲ့ဟာတွေစိုးရိမ်ရတဲ့ဟာတွေဒါတွေတွေးရဖို့ chance လည်းပိုများတယ် cesarean လို့ဖို့ chance လည်းပိုများတယ်အဲအဲ့ဒါကြောင့်ဒီ high risk ဒီမှာဒီ intrauterine fetal death ပေါ့နော် IUG ရ stable ဖြစ်တော့ဖြစ်သွားဖို့ chance ကမြင့်တယ်ဒီကလေးနေမကောင်းတဲ့အခြေအနေတွေမှာဒါကြောင့်သူတို့ monitoring လုပ်ရတယ် before labor before labor မှာ monitoring လုပ်ရတယ် CTG နဲ့ဒါမှမဟုတ်ရင် ultrasound နဲ့အဲအရင်ဆိုပြီဆိုရင်မရတော့ဆိုရင်သူ့ကိုမွေးပေးမှာပဲသူက stable မဖြစ်မှာမွေးပေးနေတဲ့အချိန်မှာလဲသူက CTG နဲ့ monitor လုပ်ဖို့လိုတယ်အဲဘာကြောင့်လဲဆိုတော့ဒီ fetal distress ရဖို့ chance အများလို့ဆီဇေရီယန်လိုဘို chance လည်းများတယ်။အဲဒါကြောင့်ဆေးရုံမှာပဲမွေးရမယ်။ဒီနေ့ကတော့ဒီလောက်ပါပဲ။ဒီ Fetal Physiology အကြောင်းကိုသိတင်တယ်။အဲဒါမဲ့ midwife တွေတော်တော်များများအတွက်တော့ဒါအစိမ့်တက်တက်လို့တော့ဖြစ်နေမယ်တော့ထင်တယ်။အဲဒါမဲ့ဒီဟာကသိတဲ့အတွက်ကြောင့်ကျွန်တော်ကဒီရောက်ထည့်ပြောရတာဒီ fetal physiology ကိုနားလည်မှနောက်ပိုင်း CTG အကြောင်းသင်တဲ့အခါကျရင်ပို့ပြီးတော့နားလည်လိမ့်မယ်ပို့ပြီးတော့အမ်ထဲထဲဝင်ဝင်ဟို gain တွေဖြည့်ရှင်းတက်လိမ့်မယ်နောက်မို့ဆိုရင်ဟိုအပေါ်ရန်လေးပဲတည်ပါမယ်ထဲထဲဝင်ဝင်နားလည်မှမဟုတ်အဲ့တော့ဒီ fetal physiology အကြောင်းကိုဒီ CTG course တွေမှာလဲเนาะနိုင်ငံခြားမှာလုပ်တဲ့ CTG course တွေမှာလဲဒီအတိုင်းပဲသင်ပေးတယ်အဲအဲ့ဒါကြောင့်ကျွန်တော်ကလည်းထည့်ပေးထားတာအဲ့တော့ဟိုရှုပ်တယ်နားမလည်ဘူးဆိုရင်ဒီ lecture ကို2-3 ခါပြန်နားထောင်ပါဒီပြီးတော့ဒီ lecture handout ကျွန်တော် PDF file မှာတင်ပေးမယ် PDF file ကိုလည်းပြန်ဖတ်ပါပြီးတော့နားမလည်တဲ့ဟာတွေကိုလည်း comment မှာမေးပါလို့ကျွန်တော်ပြောပြစီအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ